ဟေးကိုလိုတကယ်လို့ဒါပေါ်တဲ့တဲ့ကိုဝင်လိုက်တာနေသားတဲ့ကိုရောက်မသွားပဲနဲ့တခြားကဘာတစ်ခုရဲ့ကိုရောက်သွားခဲ့မှာဆိုရင်ဒီဗီဒီယိုထဲမှာကျွန်တော်တခြားမှော်ဝင်ကဘာတစ်ခုကိုစင့်ခေါ်ခံလိုက်ရတဲ့ဇလံပဲဖြစ်ပါတယ်။ဒါကတော့အပိုင်းလေးပါ။တင်းနဲ့တုံမကြည့်ရတဲ့တော့ကြည့်လိုက်ပါ။ဆလီယန်နဲ့ဆလီယန်နဲ့ညမှာကျွန်တော်အိတ်လိုက်ပြီးတော့15ရက်မြောက်နေ့ကြာကျွန်တော်အိုက်တန်နေယူပြီးတော့လိုအပ်တဲ့ပစ္စည်းလုပ်ပြီးတော့ဒီနေရာလေးမှာကျွန်တော်ခီးစထပ်ဖို့တည်းစပြီးတော့ပြင်ဆင်နေပါဗျာ။အေးပြီးတော့အချိန်ကြီးပဲ1 2 3 4ပြန်အားအေးမပြောင်းအေးတာပြီးပြီးအမှတခါလေးပြရေးကြောင်ကြောင်သားရေးအဲလောက်ဆိုတော့ပြန်လို့ရတာပဲ။ဟုတ်ကဲ့ဒီကတော့တောင်းတန်းနေရောအမေးပဲ။အားရှိပါ Profit ပဲလုပ်ပြီးတော့ကျွန်တော် water bucket နှစ်ခုလုပ်လိုက်တယ် bucket နှစ်ခုပေါ့ bucket နှစ်ခုကကျွန်တော်ဘာလုပ်ဖို့လဲဆိုတော့ lava bucket နဲ့ရေ bucket အဲ့ဒါယူဖို့အတွက်ဒီကူထဲမှာတော့ကြည့်ရတာဟို lava ရှိမှတင်တယ်ကူထဲမှာရှိရလေဘယ်မကောင်းဆိုးရမှာဆိုကျွန်တော်မကြောက်ခြာရဲတယ်ဒါပေမဲ့လေအဲ့ဒီဟိုဟာပင့်ကူပီးမှာအေးပင့်ကူပီးမှာရတယ် no ဒီနေရာနေမှာပြင်မှာရတော့မယ်အဲ့ကောင်မလွှဲတင်တယ်ကောင်ခြာရဲတယ်ကျွန်တော်တွားနေနေပီလီချာ outpost တကူကိုလည်းတွေ့တယ်လောကတဝိုင်းရဲ့အရှိကြီးပဲကြအောင်ပို့စီတော်မလားအဲ့ဒီလိုရှိခဲ့မှရမယ်အယုံလဲလို့မရ focus no ပြလေကြအောင်ပို့စီရင်တတ်တယ်ကောင်းလား no ပြလေကြအောင်ပို့စီတတ်လို့မရအရင်ဆုံးရှေး water bucket ခံရမယ် water bucket ရှေး lava bucket okay ရှေးကိုကျွန်တော်ခက်လိုက်ပြီးတော့ dungeon နေရာနေမှာကျွန်တော် lava တွေကိုခက်ခဲ့လိုက်တယ် lava အပြင်လေးအယုံနေရောရှိနေရောလေဟိုပွားတာပဲဆိုပြီးတော့တလက်စာလေးကျွန်တော်အဲအယံ water bucket တွေလုံးလိုက်ပြီးတော့ lava တွေကျွန်တော်ခက်လိုက်တယ်ပေါ့ဗျာပြရနေကျွန်တော်ပြလေကြအောင်ပို့စီကိုတွားပြီးတော့တိုက်တော့တယ်ကိုလူရီဘင်္ဂလာပါ။ပိုကြီးတွေးများလို့ကျွန်တော်သူရဲကောင်းအာမာကိုဝေးလိုက်ပြီးတော့အပေါ်ကနေမှဖောက်ပြီးတော့သူတို့ရှေ့ဝင်လာခဲ့လိုက်တယ်။ကျွန်တော်မှရှိရလေ gravity armor လေသူတို့လောကတစ်ချက်မှကိုလှုပ်လို့မရအောင်သူတို့တဏီယာထဲမှာဆုသွားကြ။ဆုသွားရဲ့အချိန်ကျွန်တော်ကဘေးသားလေးကနေမှဓာလေးနဲ့အဲကောက်ရိုက်လိုက်တော့သူတို့အကုန်လုံးတည်သွားကြတယ်ပေါ့ဗျာ။ Predator Outpost ကတော့ကျွန်တော်လည်းလုံးဝမကောက်ဘူး။အဲ့ဒီမှာလေ chest ထဲမှာ template တွေကျွန်တော်တွေ့ရဘာရင်မဲတော့မတည်ဘူး။ပြီးရတယ်ကျွန်တော်အိမ်ပြန်လာခဲ့လိုက်တယ်။အိမ်ပြန်တဲ့အချိန်မှာအဲ lever ပြန်နေတော့မှဒီ crossbow နဲ့ဆိုရင် lever လာတဲ့ကောင်တွေပါ။အဲအဲ့လိုချိန်ပြီးတော့လှမ်းပြလို့ရတယ်။အဲ့အဆင်ပြေကျွန်တော်ရဲ့အိမ်သားမလေးဘာထူးထူးဆန်းဆန်းပြန်နေတဲ့ခွန်ကြီးတို့ကျွန်တော်အမြန်ပြန်ပြီးတော့လေပေါ်ပြန်လာခဲ့တယ်အဲ့ဒါကိုသူကနောက်ကနေမှကျွန်တော်တောက်လျှောက်လိုက်ပြီးတော့လုံနေရဒီနေရာမှာလေးကျွန်တော်လေပေါ်မာတင်ကိုတီသွားပြီလားကိုအောင်းမိရတယ်တောက်လျှောက်ကိုပြန်ပြီးသူ့ကိုလိုက်လုံတယ်အေးဒီကောင်ကတောက်လျှောက်အေးဘာဘာခေါင်းကြီးတွေမျိုးပြိုင်နေတယ်နော်ဖိုးနဲ့လက်ပြေးလိုက်တော့ရမတယ်ရော့အေးလွဲပြီးတော့ကပဲအေးအနည်းကလိုက်အသေးပြီးအဲ့ဒီပြန်နေတဲ့ခေါင်းကြီးလေးမလိုက်နာလို့ကျွန်တော်အမြင်ဆုံးတီပြန်လိုက်တယ်ပြန်ပြေးရတယ်ဖိဖိချင်းကျွန်တော်အောက်ကိုဆင်းလာခဲ့လိုက်တယ်ကျွန်တော်အိမ်ကိုပေါ့ပြန်နေကျွန်တော်အိမ်ညာမှာအိတ်လိုက်တယ်ပေါ့ဗျာမင်းနဲ့ရတော့ကျွန်တော်ဘယ်လိုပြောမလဲအဲဘာလက်နက်တွေရှိမလဲဆိုပြီးလိုက်ကြည့်အဲ့မှာမီးတုံးနဲ့ဟို drip zone တုတ်တယ် drip zone တုတ်ဆိုတော့ခုနကျွန်တော် drip zone တွေ့ရအောင်မလို့အဲ့ဒါ drip zone ယူဖို့တည်းကျွန်တော်အပြင်ကိုပြန်ပြီးထွက်လာခဲ့လိုက်တယ်မင်းနဲ့မှာအေးဒီနားကငါကဘယ်ဘာနဲ့ချတော့တမတို့အဲ့အထက်ကိုလန့်ချတာပိတ်ကိုကောင်မနဲ့ချတာလားငါကဟလိုကိုလို့နော်နော်နောက်မှနေလန့်တက်လာရင်အမကြီးကြီးဖုန်းပြန်ချေရမှာမဟုတ်ဘူးအေးအဲ့လားလာချင်းလေအေးချတော့ host time မော်လားသူချတော့မကြောက်တင်လားပဲအေးမီးလည်းပြစ်တယ်အေးဒီကောင်အေးနော်နော်တက်မှရမယ်နောက်တစ်ချက်တော့ဆိုအေးဒီတိုင်းဒီပေါ်ပြစ်ချိုက်ပါပါချတယ်တင်နော်နော်ကြည့်အောင်အေးချေကုန်တင်လားပဲအေးဟုတ်ချေကုန်နဲ့တွေးအော်ကျေကုန်းနဲ့တွေးတော့ကြာတာဒီအရေးမိုက်တယ်ပြီးရင်လည်းအထက်မှာလေကျွန်တော်အိမ်တော်မှာပိတ်ကူကောင်မရှိနေမလားဆိုပြီးတော့ကျွန်တော်အထက်ကိုဖောက်ပြီးတော့ကြည့်ရဲအနားမှာရှိရဲအိုင်ယုံနေတော်တော်များများလည်းလိုက်ပြီးတော့တူးလိုက်တယ်ပေါ့ပိတ်ကူကောင်မဆိုကျွန်တော်ရဲ့အိမ်အောက်မှာရှိနေဆိုရင်ဒီနေရာတော့ကျွန်တော်လုံးဝအဆင်မပြေဘူးအဲအနားမှာရှိရဲအိုင်ယုံတော်တော်များများကိုကျွန်တော်လိုက်ပြီးတော့တူးလိုက်တယ်နောက်ပိုင်းအိုက်တန်လေးပါလေလုံးလို့ရအောင်ပေါ့အဲမှာရှိရဲလေနှခါချက်နဲ့နှခါကြီးမှာကျွန်တော်လိုက်ပြီးတော့တက်တယ်အာမာနဲ့ကျေကုန်းနဲ့တွေးရတာဆိုတော့လေတော်တော်များများကျွန်တော်လိုက်ပြီးတော့တက်တယ်ရတယ်ပေးဟောကပြည့်တယ်စနိုးပေါင်နာတွေရောက်နေတဲ့ငါးကိုလေကျွန်တော်တွားပြီးတက်ဖို့လို့တာကျွန်တော်ပါစနိုးပေါင်နာတွေကိုကြာသွားတော်သေးလို့ဒီနေရာမှာလေကျွန်တော်ခဲပြီးတည်မသွားလို့ကျွန်တော်အမြန်ဖြတ်လိုက်နိုင်လို့မဟုတ်ရင်ငါးနဲ့တူတူခဲပြီးဒီနေရာမှာလေကိုတည်သွားလာပြီငါးကောင်းတာငါးကပဲပြောက်သွားအေးရတော့ဒီကြကြသွားလားဟယ်လိုအေးဟောအော်တည်သွားတာငါးတည်သွားတာတော့သူ့ကြီးကုန်းနေပါတည်လက်ရှိမှတင်တယ်စနိုးပေါင်နာလေဝင်အော်တမချေချေဟောသူ့တည်သွားတာဟိုတွေ့ပြီးတော့မတွေ့ဘူး။အဲငကားလေးကတော့ကံမကောင်းစားပဲခဲပြီးတည်သွားပြီပေါ့ဗျ။ပြီးတော့ကျွန်တော်ကျင်းတဲ့ငကားကြီးဆက်ပြီးတော့လိုက်တက်တယ်။အေးဒီကောင်ကအဝေးကနေလက်လက်ပြေးတာ။ဒီငါဟိုကပြန်လက်လက်မတီဝေးကြောင်းလို့။သူရဲ့ကောင်အာမာတဲ့ဂျက်ဘက်အာမာကိုဝေးလိုက်ပြီးတော့ကျွန်တော်အပေါ်စီးကနေမှလှမ်းပြဖို့တယ်လို့တယ်။အေးပြေးပါလို့လာခဲ့။အာနောက်ဆုံးမှတော့နောက်ထပ်ငကားတဲ့ကောင်လေးတည်သွားခဲ့တယ်။အေးကြီးကောင်ကပေါင်နာလေးကြာသွားရေး။ရရ။အဲ့ဒီမှာလေးနှင်းလူသားရဲ့ကျွန်တော်ရှေ့ကိုရေခဲတွေပြစ်ပြီးတော့ယောက်ချလာ။တော်တော်ကြီးကိုအဲ့ကောင်ယူချလိုက်ရတယ်။တွေးကြအများကြီးပဲထင်တယ်။ဟိုဒီနေရာမှာလေးကိုကျွန်တော်နှင်းလူသားကြီးနှင်းဆောင်ထဲမှာတက်ခင်ရလို့ပြောရတာတော့မျိုးအဲ့ကောင်တက်လို့ကျွန်တော်တေးအောင်လို့တွေ့ဒရုန်းလေးနဲ့ကန်ကောင်းသွားတာ။မဟုတ်ရင်ကျွန်တော်ဒီနေရာမှာလေးကိုတွေသွားရေးပွဲပြီးပြီ။ပြီးတော့တူရဲကောင်းအာမာဝေးတွေးဖြည့်လိုက်ပြီးတော့ကျွန်တော်ဘီအာမာပြောင်းပြီးတော့အဲခီးဆက်ထွက်ခဲ့တယ်ပေါ့ကွာ။ကောင်းကြီးမော်ကလေး။
โอ้ยทีนี้ยังว้าเนี่ยไม่ได้ไม่ได้คนนี้ถ้าทีนี้เราเนี่ยจะนอนกูรีได้ผ่าชอบแบบเบียร์ตัวเลยเอ๊ะผ่าชาไม่รู้ว่าเลยโอ้ทริสต้องทริสต้องชอบด้วยจะนอนนี่ยังต้องชอบเบียร์ตัวเลยบ่จ้ะว้าโมรีต้องจ่ายอยู่เว้ยทีนี้อ่ะမိုးရင်းနေနေကြတဲ့ဟိုကျွန်တော်ခီးထွက်ခဲ့ပြီးတော့ဟောလမ်းပေါ်မှာအင်သီးတိမ်ကိုကျွန်တော်တွေ့ရမင်္ဂလာပါတူလေးတွေအဲစကုံဆူသွားရခီးတနေရတဲ့မှာအဲ့ဒါမှာအဲဆူပြီးတော့တက်လို့ကောင်းတယ်ဟမ်ပြီးရနဲ့ကျွန်တော်အိမ်ထဲဝင်လာခဲ့တယ်အိမ်ထဲချက်တီထဲမှာလေအဲအိုင်ယွန်အနေငယ်နဲ့ဘယ်လိုပြောမလဲဘာဘာကြီးမဲတော့မသိဘူးရှိတော့ရှိရပေါ့ဗျာဒီ chest တက်ခုလည်းနေမကောင်းကျွန်တော်ရလာတဲ့ငကားချေးကုန်နဲ့တွေ့ပြီးလေလေအဲအဲ့ဒီဟာလေဟိုလက်နဲ့လှုပ်လို့ရတယ်တဲ့ဟို damage 8 plus နဲ့ဒီလက်နဲ့ကြောင့်လေကျွန်တော်နောက်ပိုင်းမှာအသက်ရှင်တာတော်တော်အတုံးဝင်သွားကျွန်တော်တော့လောကအဆင်ပြေသွားကန်ကောင်းလို့ဒီဟာလက်နဲ့ရတာကျွန်တော်ဘာမှတို့မြောင်ဆိုပြီးရနေကျွန်တော်အဲ့ညမှာအိတ်လိုက်တော့တယ်ဘောစကယ်လီတန်လက်နဲ့ဆက်ပြီးအေးတစ်ချက်တည်းနဲ့တည်သွားတာဒီလက်နဲ့က +8 ဆိုတော့တော်တော်ကျန်းတာပဲကျွန်တော်ဟိုပြန်ဒီပြန်နဲ့အိမ်ဆောက်ပုံတွေကလိုက်ချန်နေရခြင်းလေး ruin ပေါ်တဲ့တစ်ခုတွေ့လို့ကျွန်တော်အဲ့ဒီဘက်ကိုသွားလိုက်တယ်ကျွန်တော် ruin ပေါ်တဲ့ချက်စဲကိုဖွင့်ကြည့်လိုက်တော့လေအဲ့မှာ setter တစ်ခုရယ်ဟို obsidian 4ခုရယ်ပြီးတော့စာအုပ်တောက်စာအုပ်တောက်ကိုကျွန်တော်တွေ့ရယ်ဘာစာအုပ်လဲဆိုတော့ခိုင်းဖို့ခိုင်းဖို့ဆိုတော့ဘာအောင်ခိုင်းဖို့ဆိုတော့လူတွေကိုအသိပညာပေးရယ်စာအုပ်လိုမျိုးလားဒါဆိုရင်ဟိုရွှေနှုတ်ခါတော့ပို့ပြီးကောင်းနေအောင်မှာရွှေနှုတ်ဆိုရင်အများကြီးပဲပါတယ်သူ application ထဲမှာပြီးတော့ကျွန်တော်မက္ကမာကြီးတွေ့ရတယ်တခါလေလက်နဲ့လှုပ်လို့ရအောင်လို့အဲမက္ကမာဘလော့တွေတော်တော်များများလိုက်ပြီးယူလိုက်တော့ဒါဆိုရင်နောက်ထပ်လက်နဲ့တစ်ခုပါကျွန်တော်ယူပြီးတော့လှုပ်လို့ရတယ် obsidian လေးခုရှိရဆိုတော့ nether board တွေများဖွင့်လို့ရမလားဆိုပြီးတော့ကျွန်တော်ဆန်းပြီးတော့လှုပ်ကြည့်ကြည့်ရဒီနေရာမှာဒီဘလော့ချပြီးတော့ oil အားနာလာဒီဘက်ဒီဘက် chain ဘက်ကနေမှာဒီလိုဆက်သွားလိုက်တင်းနဲ့တော့အော်တော့ဟုတ်ဒီဘောမလို့လာပါအဲ့ဆိုရင်10နဲ့3နည်းနည်းပဲလို့တော့မတင်နဲ့ကျွန်တော်ဒီခုဒီလေးခုတော့ရှိရဲအဲဒီတက်ခုနောက်ခုနည်းတော့ဒီအောက်တက်ခုနဲ့အဲဟိုဘက်တက်ခုဒါဆိုဒါဆိုရှာရှာရှာလောက်မတင်တာပဲနေတာပေါ်တွေပွင့်အောင်လုပ်တယ် fire charge နဲ့နေတာပေါ်တွေဖွင့်လိုက်တာနေတာပေါ်တွေတကယ်ကိုပွင့်သွားတယ်ဒါမဲ့လေကျွန်တော်အဲ့နေတာလေးကိုမဝင်ပြေးဘဲနဲ့ဟိုအာယုံကဟိုဘက်တခြားနေရာရောက်သွားပြီးတော့တခြားဘက်ကိုကျွန်တော်သွားမိလိုက်တယ်ဒီဖွင့်လာခဲ့တဲ့နေတာပေါ်တွေကဂျီနန်လိုက်ခေထွက်လာမယ်ဆိုတာကျွန်တော်မသိခဲ့ဘူးအော်ဒီတော့နေတို့ရင်းနဲ့ပင့်ကူမှာနှစ်ကောင်တော့ဒီတော့နှစ်ကောင်တော့ရှိနေနေတို့ရင်းနဲ့အေးဒီနာအားငါ့ကိုလက်ပြလိုက်အနေအမြဲဟိုဟိုအဖောက်ကပေါ့ဟာပါပါရှိနေတယ်အဲ့လေးအဲ့လေးရှိနေနေရတယ်အပြာကောင်းလေးအလေးကိုကဲဖို့လေကျွန်တော်တွားကြည့်ရအလေးကကြည့်ရတာထွက်သွားလောက်ပြီထင်တယ်အဲ့နဲ့ကျွန်တော်ဒီနေရာလေးမှာခီးဆက်ထွက်ခဲ့လိုက်တယ်ကောင်းကင်ပြာကိုတူမြာစေးရောင်ချင်ဟာဝါသွားပြီတစ်ချင်းလေးနဲ့ဖေးမလို့ပါဆိုနေပါဝါဝါသွားတယ်မနာပါဘူးဒါပေမဲ့ energy drain အရောင်ရဲ့တူနဲ့အပြာလေးပဲကောင်းတယ်အဲ့ပြန်ပြာသွားခီးကိုလောဘာလေးဆိုလို့ဆိုနေမယ်လည်းမတူတစ်ချင်းဆိုဆန်ကြပြီဟို unsubscribe တော့မလုပ်တွားကြပါနဲ့လို့ subscribe လုပ်ကြပါအောင်လို့ okay ပါအဲ့လိုနဲ့ကျွန်တော်အိမ်ကိုပြန်လာခဲ့လိုက်တယ်เอ้ยงาบาเอาอีโอ้ยโอ้ยโอ้ยงาอีงาอีได้เดี๋ยวจะได้งาอีจ้ะงาอีเนี่ยนกบ่อซาดิเอลโลกูโลเอนโลงาจ่ายงาแหน่มานกอีอ่ะงาจ่ายล่ะงางาซาล่ะเอลโลเอ้ยซาดิซาดิเอ้ยงาซาดิเอ้ยตะบิบิจิล่ะมาทีเนี่ยเอ้ยกูโลเอนโลโลโลงางางาซางาซาจิละมั้ยงาโลตะบิชิเนี่ยเนี่ยโรดแฟลชตัวมาซาแล้วเนี่ยดีตาอ๋อซาล่ะเอาดีตามาซาโหงาเป้ซาล่ะอะพออะคันเนี่ยมางาชิมาไม่ได้ကောလို့ကောလို့ဒီမှာခဏနေနေရအောင်တော့ပြင်ငါသွားကြည့်တော့အေး cross လုပ်ပြီးတော့တိုက်တော့ no အဲ့တော့မချနဲ့အပြားလေးပြားအေးပြားဟုတ်တယ်မီးမို့တယ်ဟာပြားလေးပြောက်အောင်မီးလောက်တယ်အေးဟိုကောင်အောင်ပြီးတော့လေ cross တွားလို့မီးတာပြားရိတ်ထွက်လာပြီးအဲ့ကောင်လေးကိုဝိုင်းပြီးတော့ချရဲအဲ့ချလိုက်တော့လေအဲ့ကောင်ဟို snow ပေါင်တာလေးထဲမှာပိတ်မျက်မိသွားတာဒါကလေး no no လာခဲ့ပြီးမတိတင်းတော့အေးတော့အေးဒါကတော့အေးတော့အေးတိလာမတိတင်းတော့ကောင်လို့မီးတော်ရပေါ့အေးမတေးရအကြမ်းနေနေတော့အိမ်ပေါ်တဲ့ကမှာချက်စရနေမှာငါသွားယူခဲ့တယ်မြေမှာစောင့်နေတော့ဘယ်မှမတော်နဲ့အိမ်ပေါ်တဲ့ချက်စရကိုတွားကြည့်ရလေကျွန်တော်ကဘာငါမှမရှိဘူးအဲဟိုငကားလေးကိုစောင့်ခိုင်းလိုက်တယ်ကျွန်တော်ကငါတွေးဖို့တော့ဘာမှမရှိဘူးအဲဒါနဲ့ကိုလိုတို့ကောမန့်မှာငကားလေးအတွက်နာမည်လေးရေးခဲ့ပေးပါဦးဘယ်လိုနာမည်ပေးမလဲအဲငကားလေးကိုအဲ့ဒီညမှာတော့ကျွန်တော်ငါမကြွေးပဲနဲ့ဒီတိုင်းပဲအိတ်လိုက်တော့တယ်အဲငကားလေးအစင်ရောပြေရလားမသိဘူးမနေ့ရောက်တော့ကျွန်တော်ဂိုင်းပုတ်ကိုဆက်ပြောဖွင့်ကြည့်လိုက်တယ်ဖွင့်ကြည့်လိုက်တော့လေကျွန်တော် B အမာတွေရောပြီးတခြားဟိုအကြောင်းအရာတွေအများကြီးပဲရေးထားတာရှိရဲ့ဟာဒါဘာစောင့်ကြည့်လဲနော်ငါ B အမာအကြောင်းလေးရေးထားတာပဲအဲ့ဒီစောင့်တွေထဲမှာလေတူရဲကောင်တွေတုံးလို့ရတယ်အမာတွေမှအများကြီးပဲရေးထားတာအဲ့လိုမျိုးပဲရွှေနှုတ် application ကလည်းစောင့်ပေါင်း400ကျော်ရေးထားရိုးရိုးတာမန်စောင့်တွေမဟုတ်တော့နိုင်ငံခြားမှာ CGP ဝယ်ရတဲ့စောင့်တွေနာမည်ကြီးရောင်းအကောင်းဆုံးစောင့်တွေကိုဘာသာပြန်ပြီးတော့ရေးထားအဲ့ဒါအပြင် audio အတန်ထဲမှာနားထောင်လို့ရရဲ့ဟို30 minutes ဆာပေါ့အချိန်တော့မကုန်းတော့တော်တော်ကောင်းတဲ့ applicationအေးဒီကတော့ပြောင်းဝင်လာတော့ဟိုဟာဟာအပေါင်းကြီးဖွင့်လာပြီလို့တည်းတယ်အေးတော့ကောင်အေးပေါ်နေအများကြီးပဲဒီကောင်တကားပေါက်ပိတ်မှရတော့ပြောင်းနေသားများလေးအဲ့ဒီမှာလေးပင့်ဟုတ်ပြီးရင်မရဲ့အကောင့်လေးလေးကျွန်တော်ရဲ့အိမ်လေးကိုဝင်ချလာရင်တော်သေးလို့ကျွန်တော်တွေးနေနေလေးနဲ့ကန်ကောင်းပြီးတော့တည်သွားတာဒီကောင်လေးဒါဟိုအများကြီးထွက်ဝင်လာရင်တော့ကျွန်တော်တည်တော့မှအဲ့ဒါနဲ့ဒီနေရာနေမှာကျွန်တော်နေရာရွှေ့ပြောင်းဖို့တည်းပြင်ဆင်တယ်တော်ရတော့ပင့်ဟုတ်ပြီးရင်မကြီးကိုတွားပြီးထားကြငါကောင်လေး
เออဒီဘက်ကနေမှဒီနှကောင်းနှကောင်းတော့ညာကြီးတော့တွားတိုက်ခိုက်ကြတော့ပိတ်ကိုပိတ်ပိုင်းကိုပြန်ပြီးတော့အဲ့ဒီမှာလေကျွန်တော်အေးစီရဲ့အာမတကူကိုဖက်ဖို့လုံးတဲ့ချိန်လေးလုံးဝဟိုစောက်ကြီးပြတ်ပြီးတော့ဥကြီးဖြစ်သွားကျွန်တော်လုံးဝဆက်ဖက်လို့မရတော့သူ့ကိုကြည့်ရတာသူ့တခါပဲဖက်လို့ရတာထင်တယ်ငါဘောက်ကိုကျွန်တော်အမြန်ပိတ်လိုက်ပြီးတော့ဒီအိမ်ရန်နေမှာအမြန်ထွက်သွားဖို့အတွက်ကျွန်တော်ပြင်ဆင်တယ်အဲ့ဒီပိတ်ကိုကောင်းနေရလေကျွန်တော်ပြင်ဆင်နေတဲ့အချိန်တော့မှဘယ်ကနေဘလို့ဝင်ချလာတာလဲမသိဘူးဟိုရောက်ရောက်ချလာတာဒီကောင်းနေတော်တော်ကိုဆိုးနေကျွန်တော်ဒီအိမ်ကိုလုံးဝဆုံးခွာမှာပဲရတော့မယ်အဲ့အဲ့ဒါလေကျွန်တော်လိုအပ်တဲ့ပစ္စည်းတွေတော်တော်များများကိုကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်လည်း inventory အကုန်လုံးမဆန်အောင်ဆိုတော့လေလိုအပ်တဲ့ပစ္စည်းကျွန်တော်ရွေးပြီးတော့ဒီရန်နေမှာကျွန်တော်ထွက်ဖို့အတွက်ဆုံးဖြတ်လိုက်တယ်ကျန်တဲ့ပစ္စည်းကတော့လုံးတော့မလုံးတော့တော့ဒါဆိုရပါပြီ။ပြီးရင်ကျွန်တော်ခမိုးရက်ကိုဖောက်ခဲ့ပြီးတော့ဘီရမှာနဲ့ကျွန်တော်အပြင်ထွက်ခဲ့တယ်။ဒီနေရာလေးမှာမြန်သွားမှရမယ်ပင့်ကိုပင်မှာနှက်ကောင်းတော့ရောက်လာ။ခီးသွားနေရင်လည်းညဘက်လေတပြေးပြေးရောက်လာပြီဆိုတော့ကျွန်တော်ဟိုအိမ်လေးပါပဲတညာအိတ်လိုက်တော့တယ်။ဒါဆိုဗလင်ကြီးတောင်ရောက်သွားတယ်လည်းမသိဘူး။ကွန်မန့်မှာတည်ရင်တစ်ချက်ရေးခဲ့ပြီပေါ့။မနေ့ကတော့ကျွန်တော်ဒီနေရာနေ့အဝေးဆုံးခီးဆက်သွားတယ်။အော်ဟိုရှိမှလည်းနန်တော့ရေတူရှိရ။ဒီလိုမျိုးနန်တော့မှနေရင်လည်းမဆိုးပြတ်တတရဲ့ no နေဦးအဲ့ပင့်ကိုပင်မှာရှိနေတဲ့နေရာမနေဘူးပင့်ကူရီကရေကြောက်တာဆိုတော့လေကျွန်တော်ရေနားမှာအိမ်ဆောက်ဖို့အတွက်ကျွန်တော်ဆုံးဖြတ်လိုက်တယ်အဲ့ဒါနဲ့နေရာကောင်းလေးကျွန်တော်လိုက်ပြီးတော့ရှာရပေါ့ဗျာဟုတ်ပြီဒါပင့်လေးကြားလေးနေရာတရားရယ်ဘာဘာရှိလဲကြည့်အောင်တော့ဒီအမှရင်ဝင်ရမယ်အဲ့ဒါမှတွေ့များများကြီးနဲ့အကောင်းတော့တက်လို့ရမယ်ရှိတဲ့ item တွေကတော့ကောင်းကောင်းကန်းကန်းတော့ဘာမှမရှိဘူးအဲ့ဒီမှာလေဟိုရွာသားတယောက်အဖမ်းခံထားရတာဟာကိုလိုဘယ်လိုဖြစ်တာအောင်ဒီထဲကျောင်းတော့တော့ဖဲဟိုဒီကနေထွက်ဟိုပင့်လေးကြားကောင်းနေမလားကြီးမင်းတို့ဒီထဲမှာပိတ်ထားကြရလားလေသမားလေးဟိုတိတ်ဆက်ထားကြတယ်ကွာဒီပေါ်နေအတားဆုံးဒါဆိုမင်းထွက်လို့ရရင်ဘိုက်ဆာနေလားဘာဆာမလဲဟိုဟိုဟိုရှိရပိုတေးလို့ရှိရဆာမလားဒီတော့အေးရရရကျူဆိုင်အောင်တော့ပလေဂျာလေးထဲမှာရှိတဲ့အမ်ရယ်တခုနဲ့လည်းကျွန်တော်ရွာသားလေးကိုဟိုအပီးခဲ့လိုက်ပြီးတည်ရဲအမ်လန်တခုနဲ့ပေါမို6ခုဆိုတော့တော်တော်လေးတန်တယ်ပြောမယ်သူဟိုရွာအတွက်လေသူဈေးရောက်မှုခေးထွက်လာနေနေပလေဂျာလေးဖမ်းခံလိုက်ရတာဖြစ်မဲ့တန်နေကြည့်ရတာအတိုင်ပေါ်ကဘာလို့ကအီတာချီလားအေးအတိုင်ပေါ်ကြီးတက်တိုင်နဲ့အိပ်ပြောက်ပါကြီးဘာလို့ကပြီးတော့လည်းကျွန်တော်ဘီအမာကိုကောက်ဝေးလိုက်ပြီးတော့ဒီညနေမှာကျွန်တော်ပြန်လာခဲ့တယ်ရှေ့မှာတာဝါတိုင်းတခုရှိတော့ဘာလို့တည်ကျင်တာကြောင့်မလို့ကျွန်တော်ရှေ့ကိုဆက်သွားခဲ့လိုက်တယ်အေးဒီချက်စက်မှာဘာလို့ရှိမဲ့လို့ဘာရှိလဲဟုတ်ကဲ့ဒါ slow falling potion အော်မတ်တယ်ပြီးရနေကျွန်တော်အောက်ကိုဆင်းလာပြီးတော့ chest တွေတစ်ခုပြီးတစ်ခုကိုလိုက်ဖွင့်နေအဲ့ဒီမှာလေအောက်မှာ zombie တစ်ကောင်လေးရှိနေတယ်ကျွန်တော်အောက်ဆင်ပြီးတော့ skeleton မှာကျွန်တော်ပြိုင်နေတယ်သူချလိုက်တယ်ပေါ့အဲ့ဒါအပြင်မှာရှိတဲ့ goblin လိုကောင်တွေလားအဲ့ဒီကောင်တွေကဒီနားမှာအများကြီးရှိနေတော့ကြောင့်မလို့သူတို့ကြီးတော်တော်များများကျွန်တော်လိုက်ပြီးတော့တက်လိုက်တယ်လိုက်တက်ပြီးတော့အဲ iron တွေတော်တော်များများကိုစောင့်ပြီးတော့ကျွန်တော်ကျူလိုက်တယ်ပေါ့ပြီးရနေညာဘက်တစ်ဖြည်းဖြည်းရောက်လာရင်မလို့ကျွန်တော်အိတ်ရရှာဖို့အတွက်ဘယ်လိုပြောမလဲညာဘက်တည်းမှာထွက်လာခဲ့တယ်တော်တော်ကြီးကိုအန်နေများရဲ့ဒီလိုညတွေကပြန်အဲ့ဒီရိုက်ပြန်လိုက်တာပဲပြီးတော့လည်းကျွန်တော်အစာအုပ်ပြတ်တက်ခုထဲမှာလေချက်တက်ခုတိလို့ဖွင့်ကြည့်ရဲဘာမှတော့ကောင်းကောင်းကမရှိဘူးကျွန်တော်အဲ့ညမှာအဲ့မှာအိပ်ဖို့လုပ်တယ်လေအဲ့အဲ့ဒါကို goblin ကောင်တွေကကျွန်တော်ဒီအိမ်ထဲကိုဘယ်လိုမျိုးဝင်ချလဲအနီးကပ်သွားကြည့်စီရောလေဒီကောင်တွေကဟိုဘယ်လိုပြောမလဲအခုလို့ဒါကြည့်လိုက်ပါတော့အေးဒီဟိုတက်ကောင်ပွင့်နေတာအေးရော goblin ကောင်တွေကောင်ပွင့်ပွေလာတယ်တော့ပဲအိမ်ထဲမှာအိပ်ဖို့အတွက်လေမွန်စတာတွေရှိနေရဆိုတော့အဲ့လိုမျိုးအကြောင်းလို့ကျွန်တော်တခြားတောင်မင်းတနေရာမှာတွားပြီးတော့အိတ်လိုက်တယ်ဒါဆိုဗနေရမြောင်နေတောင်ရောက်သွားတယ်လည်းမသိဘူးကွန်မန့်မှာတည်ရင်လည်းတခြားရေးခဲ့ပြီပေါ့ပြီးရနေလေကျွန်တော်မနေ့ရောက်တော့ဂူပေါက်တောက်သွားလေငကားယူတွေ့ရအေးငကားနေရောင် no ဒီကိုရဲထွက်ပါရဲ့ no နေမောင်ငကားနေရောင်ကဟိုအဲ့ဟိုဘယ်လိုပြောမလဲဝိညာဉ်များဖြစ်နေမလားအရင်တစ်ခေါက်တော့လို့ငကားနေဝိညာဉ်များဖြစ်နေမလားဆိုပြီးတော့ကျွန်တော်ကြွကြည့်ရလေထင်းနေတဲ့မဲ့အဲ့ငကားလည်းဝိညာဉ်ပဲဟိုကျွန်တော်လာတော့မရှိတော့ဘူးငကားပြောက်သွားဒါကျွန်တော်တက်ဖူးထားတဲ့ငကားနေကျွန်တော်ကိုလိုက်ပြီးတော့တောက်လျှောက်လိုက်ချောက်ရတဲ့တင်တယ်တကယ်ကိုမရှိတော့ဟာမရောက်တာတော့ငါကအဲ့နဲ့လှုပ်လို့ရအောင်လို့ကျွန်တော်ပြီးရတဲ့ drip stone နေကိုတော်တော်များများယူလိုက်တယ်ယူပြီးတော့လည်းအဲ့နောက်မှာ chest လေး eight chest တရားတကယ်ဟို imposter ကောင်နေသူတို့နာရောက်တာနေဟောဖြစ်တာဒီ chest လေးအတိုင်းပဲကျွန်တော်ထင်းနေတိုင်းပဲအဲ့လိုမျိုးနေရာလမ်းနေရာမှာ chest တွေတွေ့ရင်တော့မကောက်တာပဲကောင်းတယ်ပြီးရတဲ့ကျွန်တော်ခီးဆက်ထွက်လာခဲ့တယ်ကျွန်တော်ရဲ့အိမ်ရိုးလေးရေထဲမှာပဲဆောက်ရင်ကောက်မှာဆိုကျွန်တော်စီတာဘာလို့လဲဆိုတော့ pick up ဘီမာကြီးရောက်မလာအောင်လို့ပြအနီလေးလာလိုက်တာဒီကောင်လေးနားမှာရှိတဲ့တောအိမ်လေးရတယ်မှာကျွန်တော်ချက်တက်ပစ္စည်းယူတယ်အဲချောကလက်ကြားတယ်ချောကလက်ဘူတောင်သူတို့မှရှိတယ်တော်တော်ကမိုက်တယ်ပြီးရတဲ့ကျွန်တော်အိမ်ဆောက်ဖို့အတွက်နေရာစပြောတွေ့လာခဲ့တယ်အဲ့ဒီတာဝါတိုင်းကကျွန်တော်အတွက်အနာဂတ်အိမ်ပေါ့ဗျာဒီလိုမျိုးအခက်အခဲအများကြီးကြုံပြီးတော့ဟိုပြင်ဆင်ရမယ့်အိမ်ပေါ့အဲ crafting အော်ကြားသွားပြီတော့ကပါ crafting တွေပဲလောက်ခါမှာပစ္စည်းအိုက်တိုင်းအကုန်ပြည့်နေလို့ရိုက်တင်တာခွန်းနေပြီးတော့လည်းကျွန်တော်လိုအပ်တဲ့ tools တွေကိုလုံးလိုက်ပြီးတော့အဲ့ဒီညမှာအိတ်လိုက်တော့တယ်ဒါဆိုရင်အောက်မှာရေးလိုက်ပေါ့ဘယ်နည်းလဲဆိုတော့မနေ့ရောက်တော့ကျွန်တော်အိမ်နားမှာလေ chest တစ်ခုတွေ့လို့တာဝါထဲမှာ chest တစ်ခုတွေ့လို့ကျွန်တော်ဖွင့်ကြည့်လိုက်တာလုံးဝတကယ်အမိုက်စားတွေအေးညာပဲ statue တွေရောအဲ့အာမတို့ကလည်းရှိသေးရပဲကျန်နာတစ်တာရောအေးပွားပြီကျန်နာတစ်တာတွေကိုလေကျွန်တော်ဖွင့်ကြည့်လိုက်တော့ဘာမှဖွင့်မလာပါဘူးဆိုပြီးတော့လေအနီးကပ်လေးတွားကြည့်ခါကျမှလက်ပြန်သွားတာအေးလက်ရည်ဒီဟိုတစ်ခုရိုက်တာအဲ့ဒါတိုင်းအဲ့ဒါလည်းဟိုရွှေရင်ငွေကြီးညာယူကြပဲဒါတော့ငါတော့ပွားပြီတော့မိုင်းတူဖို့တော့လိုတော့မလိုတော့ဒီကောင်လေးလေးတွေကိုလောက်ဆောက်ပြလိုက်ဘယ်ကနေကတော့ရှိတာလဲအေးတောက်ချောက်ကိုဖြစ်လာလိုတဲ့တဲ့ပစ္စည်းတချို့ကိုကျွန်တော်ရှယ်ကပေါက်တဲ့ကိုထည့်လိုက်တယ်ပြီးတော့ magic armor ကိုကျွန်တော်စပြီးတော့ဖွင့်လိုက်တယ်တော်တော်ကြီးကိုမိုင်းတယ်ကိုလိုကြည့်လိုက်အေးမိုင်းတယ်
အယုံမိုင်းကျနာပဲပြင်တာအဝိုင်းနေလဲနေရဟိုစထရက်နေရောစပီးနေရောဤအေးတော်တော်မိုက်တယ်ကိုလိုလိုအခုချိန်ချင်းလေကောမန့်မှာအယုံမန်းဆိုပြီးတော့အများကြီးဝိုင်းပြီးဝိုင်းပြီးကြအယုံမန်းအယုံမန်းအယုံမန်းဆိုပြီးတော့ဝေးတော်ရဲကိုမိုက်တာကြီးမက်ချက်အေးအာမာပဲဖြစ်နေနေလေကျွန်တော်ခိုးလာခဲ့တယ်အဲကျွန်တော်ယူလာခဲ့တဲ့ပြားအာမာတော့ဘရားမှမကောင်းပါဘူးဗျာပြားလေးထုတ်ပြီးတော့ပြားလေးတွေကိုခိုင်းစားလိုက်ရပြီးတော့လည်းကျွန်တော်အင်္ဂော်တွေကိုအယုံနေအဖြစ်ကျွန်တော်ပြောင်းလိုက်တယ်ပြောင်းပြီးတော့အဲရှက်ကဘာထဲမှာကျွန်တော်ထည့်လိုက်တယ်ဗောထည့်ပြီးရဲ့အချိန်လေအေးအိုးရဲ့ဘိုင်းတော့เออโหบ้ายมาแล้วแซ่ไอ้ไส้น่ะไอ้เจ็ดจิตรน่ะเปียอ้าติกองแล่ล่ะเอโหอ่ะเย็นกองเย็นกองกองอะไรเดินหน้ายาวน่ะไอ้นี่มาเลยไอ้นี่กองอินพอร์ตเลยขอล่ะโล่งอ่ะโมโจดิปิดพี่แล้วโหไต่ขึ้นได้กองนี่ตลอดนี้โหจอกกองเนี่ยไอ้กองเนี่ยตอดิโตจนชื่อโหเปลี่ยนไปหมดแล้วไอ้กองชะได้อณีท้าเนี่ยล่ะเอยันดูโหตุ่หลั่นอ่ะนี่มาโมโจดิเส้นขอเลยพี่แล้วလူရုံးနဲ့ကိုအနိကကြီးလာအဲ့လိုမျိုးလှဲ့ပြီးတော့ကိုချတာတော်တော်ကြီးကိုကြံတယ်ဒါမဲ့ကျွန်တော်ရဲ့ပြားတွေကအစွမ်းထန်လုံးလို့နောက်ဆုံးမှာကျွန်တော်ပြားတန်ကိုသူ့မှခံနိုင်မဲနဲ့ပြေးသွားခဲ့တယ် yes ဒါမဲ့ငါပြားလေးတော့ရဲ့အဲ့ညမှာမိုးရီရွာနေရကြောင့်မလို့ကျွန်တော်အဲ့ညမှာအိတ်လိုက်တော့တယ်ဒါမနဲ့ရောက်တော့ကျွန်တော်အေးမစ္စတာဝက်မဲလေးမင်္ဂလာပါလေလေဆိုလိုက်ဒီတပတ်အပါလဲမိခွေတလက်လက်ကြည့်လို့ရမဆိုခဝေးခွေးတော့ဒီနောက်တစ်ချက်အဲ့အောက်ကြောက်ကြောက်အေးဟိုမှာဝုန်းဝင်အောင်ရှာနှက်ကောင်းတော့အနားမှာရှိတဲ့ကောင်လေးကိုတော်တော်များများကျွန်တော်ဂျပန်နဲ့လိုက်ပြတယ်လိုက်ပြပြီးရင်လေကျွန်တော်ဒီအစာအိုးလေးကိုပြင်ဆင်ပြီးတော့ဆောင်မယ်ပေါ့နောက်ပိုင်းမှာတော်တော်ကြီးကိုလှသွားပြီးသွားတယ်အပေါ်ထိတ်ကနေမှကျွန်တော်အောက်ကိုတက်တဲ့ကြီးဖောက်ချလာခဲ့တယ်ဘာလို့လဲဆိုတော့ဝင်ပေါက်လည်းမရှိလေကလည်းမရှိနေဆိုတော့လေကျွန်တော်အောက်ကိုတက်တဲ့ဖောက်ဟိုဖောက်ပြီးတော့တက်လိုက်တယ်ဟိုဘယ်လိုပြောမလဲဘီလာတာအကာကြီးတွေတာရှိနေရဘာမှကိုမရှိဘူးအေးကိုလိုပြီးရင်လေမင်္ဂလာပါဒီနေ့ရောက်နေလားနင်တော့အောက်ဆက်ဖောက်လောက်မယ်အော်အော်တက်တက်20လောက်ဆိုရင်တော့ရောက်တော့ပြီတယ်နော်အော်ရောက်ပြီအေးအောက်ကအိုးအိုးတိမင်းတမန်ရောဝင်ပေါ်ဟာရောဝင်ပေါ်ရောက်တာအေးတိမင်းတမန်ဒီကောင်လက်လက်ရံမှာမမီဘူးကတော့တက်တက်အောင်ရှော့ပြီးရောကြိုက်ရမယ်ကျွန်တော်ရက်လိုက်တာလေဝဲကလေးတွားထီးရယ်ခုနကတော့တုတ်ကြတဲ့ဝဲလေးချင်တာပြီးရတယ်တိမင်းတမန်ကိုကျွန်တော်တက်လိုက်ပြီးရောအဲအိုင်ယွန်ဘားရည်နဲ့ကျွန်တော်အကောင်လုံးလိုက်ပြီးရောကလိုက်တယ်ပေါ့ဒီကောင်လေးကျွန်တော်ရဲ့နန်းတော်တဲ့ကိုဝင်မလောင်နန်းတော်မပေါ်တာဝါတိုင်းတော့မှော်တာဝါတိုင်းနဲ့ဝင်မလောင်လို့အဲ့ဒီချိန်မှာလေကျွန်တော်လိုက်ပြီးတိုက်ခတ်ခင်ရတယ်အဲ့တော့ဘာလို့ဘာကောင်းခဲ့ PS ခဲ့တာလဲတေတာတော့ကြာလားဘာကောင်းလဲမသိဘူးဗျမြည်လည်းမမြည်အောင်တီးရတာဒီအဆောက်အုံကတေးရဲ6လေးတင်နေပြီးရတယ်ကျွန်တော်ညာဘက်ရောက်တာနဲ့အပေါ်မြင်မြင်တက်ပြီးတော့ဒီအပေါ်ထဲမှာကျွန်တော်အိတ်ရချပြီးတော့အိတ်ဖို့အတွက်မြင်မြင်လုပ်လိုက်တယ်ဟိုဒီနားတေးရဲ16လေးညာဘက်ဆိုတော်တော်ကြီးကိုအနေအများကြီးဒါဆိုရင်ကျွန်တော်ခဏရဲများအောင်နေရှိလိုက်လဲကော်မန့်မှာတစ်ချက်လေးရှင်းခဲ့ပြပါဦးပြီးရတယ်ကျွန်တော်အောက်ကိုဆင်းလာခဲ့တယ်အောက်ကိုဆင်းလာပြီးတော့ကျွန်တော်အိုင်းယုံနေယူမိသွားလို့ကျွန်တော်အပေါ်ပြန်ပြီးတက်တယ်ဘာလို့လဲမသိဘူးအများနဲ့မိမိနေပြီးရတယ်အိုင်းယုံပါတွေယူပြီးတော့အိုင်းယုံပါအေးတော့ဒီကောင်ပါတော့ပါရီရောက်တော့ဘာမှတော့ပစ္စည်းကောင်းကောင်းမရှိဘူး။နော်ရွှေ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 တောက်ရလာမယ်။ထထတင်လေအဲ့ကောင်လက်လေးချနေရ။ကျွန်တော်ရွှေအေးလဲပြီးလိုက်ရောဝင်လဲမဝင်ပဲနဲ့လက်ကြီးကရှေ့ကိုအမြဲတမ်းတန်းချလာတာ။ဘာတော့အဲ့ဒီလက်တန်းကြီးကောင်လေးကျွန်တော်ရဒီတာဝါလိုင်းထဲမှာအမြဲတမ်းမဲကိုနေတော့တာကျွန်တော်မှရွှေအေးရှိလို့လားမသိဘူး။မင်းအိမ်ပါမဲ့ကဒီတာဝါလိုင်းနဲ့အေးစေးတောင်လာနေနေတဲ့။ပြီးသွားနေကျွန်တော်အိမ်ဆောက်ဖို့အတွက်နေရနေတိုင်းစဉ်းစားရစဉ်းစားပြီးတော့တစ်သားလိုနေရကြောင့်မို့ကျွန်တော်တစ်ခုတ်ဖို့အတွက်တစ်တော်တွေဝင်လာခဲ့။လုံးဝကတစ်တော်ရတကယ်ကြီးကိုလှတယ်။ရှေ့တခုံတောင်တန်းလေးနေရလေးအနေထားနေအဲ့မှာလေဒီတသားတော်တစ်ချက်ဆန်းကြီးလေတသားလုံးဝမွေးချောက်ချောက်အရောင်ကြီးနဲ့ဟိုယုံကြားပုံတိုင်းမျိုးလို့ကျွန်တော်ဒီတိုင်းပဲတသားပဲပြန်ထားခဲ့လိုက်တယ်အဲ့ဒီမှာကျွန်တော်ငကားကိုစားပြီးတော့တွေ့ရတယ်။အေးငကားအပြားကြီးရောက်တာ။ No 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 ငကားအနီထက်ပုံပြီးတဲမလားလို့ဒီကောင်တော့ဟိုအေးဒီအင်းတော့တော်ဝါဂျပန်နဲ့ဒီကောင်လှမ်းပြရမယ်တောက်ချောက်အဲ့ဒါနဲ့အဲ့ဒီငကားပြောက်ကျွန်တော်ဂျပန်နဲ့တောက်ချောက်ကိုလှမ်းလှမ်းပြီးအပေါ်စီကနေလှမ်းပြစ်တယ်တော်တော်များများပေါ့အဲ့ကောင်လေးဂျပန်နဲ့ပြစ်ပြီးသွားရောအပေါ်လုံးဝပြန်တက်သွားတာနဂါရဲ့ဒုတိယဟိုဖောင်ဒုတိယအဆင့်ပေါ့အေးလာအဝေးကနေဂျပန်နဲ့လှမ်းပြပါဒီမှာလေကျွန်တော်ဒီမှာရှိတယ်မိုးချိုးမော်စာရွက်တယ်အဲ့ဒီကနေလှမ်းပြချလာရတယ်တကယ်လုံးဝမိုးချိုးကြီးပြပြောကိုချတာကျွန်တော်မှာမိုးချိုးမော်လက်နဲ့ရှိသွားလို့မဟုတ်ရင်ဒီဟောင်းကြီးကိုတော်တော်နိုင်မှာမဟုတ်ပြေးမိုးချိုးမော်လက်နဲ့အေးရမိုးချိုးအေးရတော့ကြီးနေကြီးနေလက်ပြလားမိုးချိုးမော်လက်နဲ့ရှိနေလို့နောက်ချက်မနောက်အေးလက်ပြလိုက်မိုးချိုးမော်လက်နဲ့အေးမိုးချိုးပြဟိုစာမိုးချိုးမော်လက်နဲ့တောင်ချောက်ပြကျွန်တော်ရဲ့ဂျပန်နဲ့တောင်ချောက်ပြဟိုအဲ့ဒါအပြင်လေတဲအဲ့မှာရှိနေတဲ့အကောင်လေးညမှာသူ့ကိုဝိုင်းပြီးတော့ချတာဒီကောင်ကကျွန်တော်ဟိုကျွန်တော်မိုးချိုးပြနေတဲ့အချိန်ရေရဲနဲ့လှန့်လှန့်ပြီးတော့ပြတာတော်ရီကပေါ့ကျွန်တော်တကောင်လေးသူ့ကိုချနေရမလို့ကျွန်တဲ့ကောင်ကသူ့ကိုဝိုင်းပြီးတော့ချပေးနေရဘာလို့လဲတော့မသိဘူးပြတေတော့နောက်ဆုံးမှလေကျွန်တော်ရေခဲနှခါကိုတက်လိုက်နိုင်သွားတယ်မိနှခါတက်ပြီးဒီကရေခဲနှခါနေပေါ့ရေခဲနှခါမှာလိုက်ချောင်းနေမှာမသိဘူးအေးဘာပဲဖြစ်ဖြစ်ပေါ့ဗျာကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ရေခဲနှကောင်မီးနှကောင်နှကောင်လုံးကိုတက်ပြီးလိုက်ငကန်းနိုင်အဲလူဓာပေါ့အဲအဲ့လိုပုံစံပဲပေါ့ကျွန်တော်ညဘက်မှာဟိုအင်ကိုပြန်ပြီးတော့လာခဲ့လိုက်တယ်အေးအင်တော့အေးရောပင်ဟူမှာရောက်နေရေးနေမယ်အဲ့တော့မယ်ကျွန်တော်အင်ညမှာမြင်မယ်အဲ့လိုက်တယ်ပင်ဟူမှာလည်းကျွန်တော်အင်ကရောက်နေရဆိုတော့တော့ကပါပဲငကားတက်ပြီးတော့မပင်ကိုကြောက်နေရအဲ့မှာလေကျွန်တော်ရလာတဲ့ပစ္စည်းတွေတဲ့ကြည့်ရော်လေ Multiverse Rift တဲ့ဟိုပေါ်တကြီးဖွင့်လို့ရတဲ့ Rift ကြီးတစ်ခုရတယ်ပြီးရတဲ့အဲ့ဒီမှာအေးလက်က
တယ်အေးဘာဘာရောဘာဖြစ်တော့အော်ဒီဒီကောင်ကြီးရောက်ချလာတယ်ဒီကောင်လေးကအမြဲတမ်းလက်မပေါ်နဲ့ဘုံကလေးဘုံကလေးကိုရောက်ရောက်ချလာကြတာနေရောကျွန်တော်အိမ်ကိုစောက်ဖို့အတွက်ကျွန်တော်တိတိတော်တော်များများကိုတိတော့ကနေလိုက်ပြီးတော့ခေါ်လိုက်တယ်ဒီတိုင်းရိုးရိုးအုတ်ပလော့လေးပေါ့အခုအချိန်မှာတော့ဒီလိုပုံစံလိုမျိုးလေးဖြစ်နေပြီမဲ့လေနောက်ပိုင်းမှာလောကဟိုတကယ်ရှယ်လာတဲ့ပုံစံမျိုးကြီးကျွန်တော်ပြင်ဆင်လိုက်တာဒါလေးတွေကိုဖန်စ်လေးနဲ့ကာပြင်တာလေးအကုန်လုံးပြီးလိုက်တော်တော်လိုက်နေရမှတဲ့ကျွန်တော်အိမ်ကိုဟိုတခြားလေးလိုက်ပြီးပြင်နေရဲ့အချိန်လေးညမှန်မှာအေးဘာဆက်ရောက်နေတော့ဘယ်နေလဲပြင်တော့အော်ဘာကပစက်ပုတ်ဒီနေကောင်ကြီးအဆက်ရောက်တော့လေးလဲပြင်တာအော်ဒီတော့ဝေးရနေလက်ပြင်းတော့ရမနေတော့အာဒရောင်းပေါက်စာလေးတက်လာရမယ်ယက်လီကောင်းမမကြနေနေလေးပဲသွားတာဒီကောင်ကြီးကအော်ဟိုကောင်လေးတောက်ဆွလိုက်ပြီအော်ယူမဖက်ဒီကောင်တွေရောအေးဖက်ဒီကောင်တွေရောက်နေရေအိမ်နားမှာအကောင်ကြီးကတော်တော်ယူမြန်နေဝန်ထမ်းထရိတ်လာလေးရောက်နေတယ်နော်အဲ့ဒီဖက်ဒီကောင်တွေနဲ့အဲ့ဒီပဇက်ပုတ်ကောင်တွေကိုကျွန်တော်ဂျပန်နဲ့လှမ်းပြီးတော့ပြစ်ဖို့လုပ်တယ်အဲ့ကောင်ကြီးကတော်တော်များနေတဲ့ကြောင့်လို့အချိန်လေးမှန်လာကြောင့်ကျွန်တော်ဟိုအိမ်ပေါ်ကိုအမြန်ပြေးတက်လိုက်ပြီးတော့ဒီညမှာဘယ်လိုပြောမလဲကျွန်တော်ဟိုဘယ်လိုပြောမလဲမကြောက်လို့ထွက်ပြေးတာမဟုတ်ဗျာဒီညမှာကျွန်တော်အိပ်ဖို့လုပ်တယ်အဲ့ဒီမှာလေအပေါ်ထဲမှာတောင်းချမ်းနေအိမ်ပေါ်ထဲမှာမကောင်းတရားနေတော့အိမ်ပေါ်ထဲကိုအေးအကုန်လုံးကိုပြက်စီးနေပြီအဲ့ဒီမှာလေနောက်ထပ်ကြင်စာတင်းနေကောင်နေမမီးရပဲနဲ့မြေကြီးအကုန်လုံးလိုက်ပြောဖြတ်တာဘယ်ကောင်းမှလည်းရိုက်လို့လည်းမရဟိုအချီးသမျှဟာလေအကုန်လုံးလိုက်ဖြတ်တာကျွန်တော်အိပ်ဖို့လုပ်တယ်အိပ်ဖို့လုပ်လို့ကျွန်တော်ဟိုအိပ်ရနေမှာပြန်ပြီးတော့နှိုးချလိုက်တာဒီကောင်တွေကလေဘလော့တွေရှိသမျှဘလော့တွေအကုန်လုံးကိုပြက်သွားဒီကောင်တွေကြောင့်ဒီနန်းတော်ယူကျွန်တော်ပြန်ပြင်ရပေါင်းလဲမနေတော့ဘူးလုံးဝတောက်ချောက်အများကြီးပဲအဲ့မှာမြေကြီးအပေါက်တွေရောကုလို့လို့ဘာကောင်းနေလဲဆိုတာသိရတဲ့ချက်ကောင်းမှတစ်ချက်ရေးခဲ့ပြီးတော့အဲ့ဒါနဲ့အဆင်မပြေတာကြောင့်မို့ကျွန်တော်ဟိုဘလော့တွေလိုက်ပြီးတော့ဖြတ်ဖို့လုပ်တယ်လိုက်ဖြတ်လေဒီကောင်တွေတော်တော်ကိုရှိနေတယ်တော်တော်ကိုဆိုးတာအေးဒီကောင်တွေအများကြီးပဲဒီညတော့ဘလို့တော့အတက်ရှင်ရပါမလဲတခြားနေ့ကပဲတွားရင်ကောင်းမလားဒီကောင်တွေတသားကိုများနေရည်နေရမနေ့ကတော့မချစ်အာမာကိုကျွန်တော်ဝေးလိုက်ပြီးတော့လေအိမ်သားမှာငကားတက်ကောင်တွေ့ရငကားအိမ်ထဲမှာညံ့နေတာတင်တယ်အဲ့ဒီနောက်ဆုံး final form တင်တာပဲအဲကျွန်တော်ကအဲ့ကောင်ကိုအမြန်သွားချတယ်ကျွန်တော်မချစ်အာမာဆွမ်းလဲရှိနေရတော့လေဒုံးနဲ့အမြန်သွားချတာဟိုမကြလိုက်ပါဘူးဒီငကားအနီကျတော့ခဏလေးနဲ့တည်သွားကြည့်ရတာမွေးကင်းစငကားပေါက်စလေးထင်တယ်အဲ့ဒါကြောင့်မလို့ခဏလေးတည်သွားတယ်နဲ့တော်တော်အစီအပြေးသွားမောင်ရေဟိုငကားအနီကျတော့တကယ်အစီအကြီးရာဆိုရင်တော့တည်ပြီအဲကျွန်တော်မှလည်း strand လေးရှိနေလို့ဒါဆိုရင်ဘာတော့နေလဲနည်းနည်းပဲတော်တော်ချင်းပြီးတော့လည်းကျွန်တော်အိမ်လေးကိုကွန်ပျူတာတွေရောဆက်ပြီးတော့လိုက်ပြီးပြင်တယ်အိမ်ကတော့တော်တော်လေးတော့ကြည့်လို့လာတယ်ဒါပေမဲ့လေမကောင်းတာတစ်ခုကအကောင်လေးလာပြီးဖျက်ဆီးသွားတော့ကျွန်တော်အိမ်ကတော်တော်များများကိုလိုက်ပြီးပျက်စီးသွားတယ်ဘလော့အောက်နေရာတွေရောကွန်မန့်ဘလော့ပါပျောက်သွားအေးကြည့်ပါဦးအပေါ်နေရာတိပါအကုန်လုံးပျက်သွားတယ်ဒီကောင်လေးတစ်ခုလုံးဖျက်ဆီးသွားတာပဲမနာနာရဲ့အရှုံးမပေးနဲ့ကြိုးစားဆိုလိုမျိုးပဲကျွန်တော်အဲ့ဒီမှာအရှုံးမပေးပဲနဲ့ဟိုတရက်လုံး base ကိုလိုက်ပြီးတော့ပြင်ဆင်တယ်ပေါ့အဲရေကန်လေးပါကျွန်တော်လုတ်လိုက်တယ်နောက်ပိုင်းကျငါးလေးပါလေးမွေးဖို့ပေါ့ဒီနားကပန်းပွင့်လေးဒီနဲ့အပြားလေးကိုပြားလေးကိုကြည့်ကြည့်မယ်ပြားလေးမရတော့အေးပြားလေးပန်းပွင့်လေးကြိုက်လားအမေမြေအမြဲတမ်းစိတ်ထူးနေရပဲပြားလေးကိုပန်းပွင့်ကြည့်ဖို့လုံနေချင်းလေးအဝေးကနေမှာ EPC မီးဖြတ်တဲ့ကောင်ရောက်ချလာဒီကောင်ရောက်ချလာပြမေးဒီကောင်အမြဲတမ်းကိုလိုက်မင်းဖြတ်နေရပဲတုံးကောက်ပဲဒီကောင်နေတော့ပြီးရနေကျွန်တော်ကြောက်ရွံ့ကိုချလိုက်တာလေဥပြောင်းသွားတယ်ကြောက်ရွံ့ဒီဒီနေရာရတော့လုံးဝကိုချိန်သာတင်နေရရေကန်ကတော့အကောင်လုံးပြင်ထားတော့နည်းလှတော့လာပြီငါးလေးပဲထည့်ဖို့ကျွန်တော်အပေါ်မီးရတော့ကြားရအိမ်မှာအဖော်လေးမွေးဖို့အတွက်လေကျွန်တော်ကြက်လေးတွေကိုတွားပြီးတော့ဖန်တယ်အဲတွားဖန်တာမဟုတ်တွားခေါ်လာရပေါ့ကျွန်တော်ကျိုးနေချီပြီးတော့အေးကြက်လေးလာအေးကျိုးနေပြီလာကောက်မယ်လာဟင်းကငါအိမ်သားကမယ်ပြင်မေးတော့နာမည်လေးကောင်းလေးထုတ်ပေးမယ်အဲကနေလူလေးပေါ်မှာဝဲပြန်ပြီးတော့မင်းတေးတော့မတေးဘူးလားပြုတ်ချင်လားသူတွားရအောင်ပြပက်တော့အဲ့ပါလေဝီဝီကလေချောင်းခီးနဲ့လူကုံကူးအဲလူကုံကူးလာမို့ဘယ်လိုပြောမလဲစက်ကုံကူးလားကောမမစက်ကုံကူးလားလို့ဝိုင်းပြီးတော့ရေးကြပါအောင်အဲ့လိုနဲ့ကျွန်တော်အင်ကိုခေါ်လာခဲ့လိုက်တယ်လာကိုလိုချက်လေးမင်းရောနာမည်လေးတစ်ခုတော့ပေးရမယ်ဘာနဲ့ဘာဖြစ်ရင်ကောင်းမလဲအဲ့ဒါလေချက်လေးကိုပေါက်ခဲ့ရနိုင်မယ်ဂျန်နရယ်ဆိုပြီးတော့ကျွန်တော်ရှောက်ပြီးပေးလိုက်တယ်ကိုလိုဂျန်နရယ်ရေးဘယ်ရောက်နေလဲအော်ဒီဒီကောင်ကဒီတက်ရောက်နေရှေးရှေးကန်းကြိုက်တာလားနောက်ကြိုင်ဒီတက်ငါးလေးထည့်ရမှာကောမမအင်ကန်လေးကိုဘယ်ငါးလေးထည့်ရမလဲဆိုတော့ရေးခဲ့ပြီးပါအောင်ပြီးတော့နာမည်လေးကိုတစ်ချက်ရေးခဲ့ပြီးပါအောင်ကျွန်တော်ငါးလေးတို့နာမည်ပေးပြီးတော့ကန်လေးကိုလိုက်ထည့်မယ်ပေါ့ဗျာပြီးသွားတယ်ကျွန်တော်ပေးလိုက်အဲပေးကိုလိုက်ဖန်တယ်ဟမ်လာမင်းငါဂျန်နရယ်အတွက်မင်းကိုလိုအပ်တယ်လားအဲမပြင်းနဲ့လေခေါင်းဆောင်အေးဒီကောင်လိုက်လောကကိုလိုက်ဖန်လို့မရဘူးတောက်ချောက်ကိုခုံဆွရတယ်တော်ရီကောင်မဖန်တော့တော်ရီပြီးသွားတယ်ကျွန်တော်တိုးလေးတကောင်ကိုဖန်တိုးလေးတကောင်ကိုခေါ်လာခဲ့တယ်ပေါ့ဗျာကျွန်တော်အိမ်ကိုအဲဒီကကျတော့တိုးကုံကူတာပေါ့ကျွန်တော်အေးတော်တော်ကြီးမြင်နေတိုးလေးရေးအဆင်ပြေလာနောက်ကအမီးထွက်နေကြတာပဲဒီဘက်ကလေးကြည့်ရောတိုးကတော့ဘလို့နေလဲမသိဘူးတိုးလေးရေးအေးဒီကောင်ကြီးတော်တော်ကြီးမြင်လိုက်အမီးဒီကောင်အမင်းကြောင်နေမှာမသိဘူးပြေးဒီကောင်ကို Mr. Hyde ဟိုက်မကောင်အဖြစ်အောင်ဆိုတော့ Mr. White အမ် Mr. White လို့ပြရမယ် Water White ရေး Mr. White အဲ့ညမှာကျွန်တော်တ냐အိတ်လိုက်တယ်မြေကြီးကနေကြည့်ရဲ့လူတွေဆိုရင်လေဟိုပြားကြီးတကောင်ကတိုးကြီးကိုဆွဲချီသွားတယ်ဆိုပြီးတော့ထူးထူးဆန်းဆန်းကြီးတွေမြင်နေတော့မှာပြည့်ရနေကျွန်တော်တိုးလေးကိုအင်ခေါ်လာခဲ့ပြီးတော့သူ့ကို Mr. White ဆိုပြီးတော့နာမည်ပေးလိုက်တယ်လောကနာမည်အကောင့်လေးပေါ့တိုးရဲ့ကြက်ရဲ့နှကောင်ရှိနေဆိုတော့နောက်ထပ်တကောင်တော့လူရာကြောင့်မလို့ကျွန်တော်ထက်ထွက်ပြီးတော့အဲကောင်းကင်ဘဝနေမှာပြတိုင်းငယ်လိုမျိုးအဲဆွဲတုတ်ချီပြီးတော့အဲနွားကိုကျွန်တော်ဖမ်းအဲနွားကိုကျွန်တော်ခေါ်လာခဲ့တယ်ပေါ့ဗျာကျွန်တော်အိမ်ကိုဒီနေရာမှာကျွန်တော်ဖမ်းဆိုတဲ့စကားလုံးကိုမတုံးဒါကျွန်တော်ဖမ်းလာမို့လို့ပြီးကြတယ်ကျွန်တော်အိမ်ညာမှာတ냐အိတ်လိုက်တယ်မနေ့ရောက်တာနဲ့မူးဆိုပြီးတော့မူးဘာလို့မူးလို့နာမည်ပေးအောင်ရ
ရဲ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 နေဦးကျွန်တော်အရေးကြီးတာတစ်ခုပြောပြရရှိရဲကျွန်တော်လေအဲဒီနန်းနိုင်ကြီးရဲ့ပေါ်တယ်ကိုလေသူကျွန်တော်နောက်ကိုမလိုက်လာအောင်လို့သူခန်းကနေမှကျွန်တော်ပေါ်တယ်ကိုဖျက်ခတ်လိုက်တယ်ပြားအာမောင်သူထဲကနေခိုးအဲသူထဲကနေယူခဲ့တဲ့အချိန်တော့ပေါ့သူအဲ့မှာနေတာထဲမှာပြိမိသွားဟမ်ပေါ်တယ်ပြတ်သွားပြီဒီကောင်လိန်သွားပြီပေါ်တယ်ပြတ်သွားတော့ဒီနန်းနိုင်ကြီးနေတာထဲမှာပြိမိသွားခဲ့တယ်သူထွက်လာမရှိအောင်ပေါ်တယ်တစ်ခုလိုက်ရှာမှာဖြစ်တော့မယ်နေနိုင်ကနောက်တဲ့ပေါ်တယ်တစ်ခုလိုက်ရှာဖို့အတွက်နေရာအဆောင်ဟိုသွားလိုက်ဒီသွားလိုက်နဲ့ဟိုသူ့နေကြအစွမ်းနေတုံးပြီးတော့နေသားလေးမှာပတ်ပြီးတော့သွားတယ်နေသားကအကောင်ကြီးလည်းတော်တော်ကြီးကိုအန္တရာယ်များတယ်ပိတ်ကလင်းနေရမို့ပိတ်ကလင်းကောင်ကြီးနဲ့သူတိုက်ခိုက်ထွက်ပြေးပြီးတော့ဟိုတခြားနေရာတစ်ခုမှာလည်းသူလာပါလေပေါ့နေကြအစွမ်းနေတုံးပြီးတော့ခုံဆွားဟိုဘက်သွားလိုက်ဒီဘက်သွားလိုက်နဲ့သူလုံနေရတယ်နေကြအာမရှိနေရောသူ့တွေတော်တော်လေးကိုအဆင်ပြေသွားတယ်မဟုတ်ရင်တော့ဒီနေသားလေးမှာတည်နေတော့ပြီလေမေမေတာကနာမည်ပေးမယ်ခဏခဏလေးနိမ့်တက်ရှာလာမယ်ဟုတ်ဒီမှာကျွန်တော်ကတော့ overwall မှာနိမ့်တက်လေးနဲ့အကောင်လေးမွေ base လေးဆောက်ပြီးတော့တရရရနေနေရပေါ့ဗျာဒါမဲ့တနေ့မှာအကောင်လေးတက်ကံကဟိုအစာတော့လို့မှာအဲစီလေးနဲ့ဝီလေးတော့သူတို့စားတော့မယ်ထင်တယ်ကျန်တာတော့ဒီနားရှာရမှာခက်ပါဒီနားတက်ရှာကြည့်လာဆိုင်ပြိုးလေးလုပ်ဖို့အတွက်ကျွန်တော်စီတွေလိုက်ရှာရလိုက်ရှာပြီးတော့ကျွန်တော်အိမ်ပြန်လာတဲ့အချိန်မှာလေကျွန်တော်အိမ်မှာဒီမှာနိမ့်တက်တယ်ငါကောင်ငါကောင်နေမဟုတ်ဂျီနန်းနိုင်ကြီးနဲ့အဲ့ဒါနဲ့ကျွန်တော်အိမ်ထဲကိုအမြန်ဝင်လာခဲ့တယ်အိမ်ထဲမှာလေကျွန်တော်အကောင်လေးအကုန်လုံးကျိုးနဲ့ချီပြီးတော့ဒဇာကန်လောက်ထားတာဂျီနန်းနိုင်ကြီးကဘလို့ဘလို့မလုံးနဲ့အဲ့ဂျန်ရယ်ကျွန်တော်မင်းကိုလည်းဖမ်းလာလားမင်းငါ့ရဲ့ပြီးရမောခုချက်ချင်းပြန်ပေးပေးနိုင်အောင်ခုချက်ချင်းလို့မောင်းရင်ချပါနော် force armor လေးနဲ့ရောက်နေပြီမင်း force armor ကြောင့်ကုန်းစီတပေါ့ဒါတရိတ်ဆန်တွေကိုထိန်းချုပ်လို့ရတယ်သူတရိတ်ဆန်တွေကိုထိန်းချုပ်လို့ရတယ်ဆိုပေမဲ့ကျွန်တော်ကောင်ကြီးကကျွန်တော်ဘောတစ္ဆာရှိတော့သူ့ကိုပဲဝိုင်းပြီးတော့ချကြတယ်တို့တို့ what the fuck ဘလို့ဖြစ်တာလဲငါချဟုတ်တယ်ဟုတ်တယ်တော့ချတော့ဆိုင်အကောင်အဲ့ဒီမှာကျွန်တော်အိမ်ရနေမှာအမြန်ထွက်ပြေးဖို့လို့တယ်အမြန်ထွက်ပြေးဖို့လို့လို့ကျွန်တော်မှရှိတဲ့အန်နာဘဲနဲ့လေးသူ့ရှို့လှန့်ပစ်လိုက်တယ်သူဟိုဖွင့်မဲ့အာမောင်ကျွန်တော်အမြန်ကောက်ဖွင့်လိုက်တာကျွန်တော်အဲ့အာမရသွားတယ်အမောင်ပြန်လာတော့ခုလိုဒီအဲ့အာမားလေးလောကတကယ်ကိုအကျန်တိုင်းသူ့နေသားတွေကနေရလာတယ်လေဘယ်လိုပြောမလဲမကောင်းဆိုးွားတွေကိုထိန်းချုပ်လို့ရတဲ့အာမားကြီးတို့ရို့ကြတယ်ဒီအာမားနဲ့ဆိုရင်နောက်လာမယ့်အကောင့်တွေကိုကျွန်တော်အေးစေးကောက်ဝဲလို့ရပြီငါအေးကငါတိကျကောက်ဝဲမယ်